โอเคเอาวันตาเลยตุยอะไรเราจะนรกหรอจะนรกหรอมันเนี่ยมุมลินมุมลินดับดีกว่านะการรู้จักเราเนี่ยนี่ใช่ไหมแต่ยังมองนี่มองเราดูมันจะยาวใช่ไหมจ้าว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 จ
net, no? Can you get a yanny tin? Okay, couldn't I quiver? Okay, yeah, a chain yard of the new one, not all money. Ming la chi lom ne ba lu piu am la nyani ba lu piu am ne ku tu lu ma na ba a lu ho tui ya la win da ba le a lu ho phya kaung ni pi ba si chano ro de ke ro chano khai ngai ya ro tya ho khai ngai da ba da mai tya ho bu ga ro lo lo de sa ri le ma phat nai de u ho su ro chano a tat ti khan mu law phe chano pyo lai da le ကျွန်တော်ခိုင်းတာလေကျေးဇူးတင်ပါတယ်ဒီလိုလေကျွန်တော်ကတော့တကယ်ဆိုလို့ရှိရင်ကျွန်တော်မွေးခဲ့တာကတော့1938မှာ1938မှာကျွန်တော်မွေးခဲ့တယ်အခုဆိုရင်တော့ကျွန်တော်တကယ်တော့80နှစ်3နှစ်ထဲမှာပေါ့80နှစ်3နှစ်ခဲ့ရောက်လာပြီဟောကျွန်တော်မွေးတဲ့နေရာကျွန်တော်ဇာတိဘက်ကိုရောက်သွားလို့ရှိရင်တော့လေတချို့လူတွေကတော့အောကြတယ်အထူးသဖြင့်ကျွန်တော်ဇနီးတဲ့အမျိုးတွေကျွန်တော်ဘက်ကိုရောက် ยောက်ตัวจ๋าเลยยောက်ตัวจ๋าတော့ဟာဒီလိုနေရာနေဘယ်လိုလုပ်ခရိယံဖြစ်လဲဆိုပြီးတော့အာသိညပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်နေရာပါခရိယံဆိုတော့တရားမှမရှိဘူး။အခြားလူမျိုးအခြားဘာသာတွေလည်းလောကမရှိတလောက်ပါပဲ။ကျွန်တော်ကစကိုင်းတိုင်းတော့ကျွန်တော်တို့ရွှေဟိုခရိယံကမ်းလူမျိုးနဲ့ထန်းနေပြန်ဇီကုအဲ့ဒီပေါဝန်ကျင်လေးမှာဆိုလို့ရှိရင်တော့မြန်မာလူမျိုးနဲ့ဗုဒ္ဓဘာသာပဲရှိတယ်။
ကျွန်တော်ရောက်ဖတ်ကြကလည်းတကယ်ဟိုနာမည်ကြီးဆရာတော်ကြီးဖြစ်နေကြတယ်လေအဲဒါမှမဟုတ်အဲ့ဒီမှာတော့ရွာထဲမှာလည်းဟိုခေါင်းလောင်းနေဟိုးစားတွေနဲ့အမျိုးမျိုးပဲအဲ့လိုဖြစ်နေတော့အဲ့လိုနေရာကနေခရီးရန်ဖြစ်လာတယ်ဆိုတာသူတို့စဉ်းစားလို့မရအောင်ဖြစ်ကြပါတယ်ဒီလိုလေကျွန်တော်လည်းအမျိုးမျိုးမြင်ရပါတယ်ကျွန်တော်အမျိုးကြီးရှိပြန်သွားလို့ရှိရင်တော့ကျွန်တော်ဘာကြောင့်ဒီလူကဘ
Yalu, Crean, do to me Yalu, Crean Chidora, Alu General Mignavale. Not General Jivet, I think of Major Lepelu Mignales, or Marie Surara, but Roma Bada, you, Buraba, Adi, Crean Malaro, so they mean a thing, Mishiva. You see, I never can eat him, but you don't need Jara Lel, but you know, see, I joke out. You know, Doka Senior, do the deal, I may be pure later. I do a game of a family. What? ဒီကောင်ကအလုတ်ကောင်းကောင်းရဘူးကောင်းကောင်းရနေတာကိုလို့လည်းပြောတာလဲကျွန်တော်ကြားခဲ့ပါတယ်ကျွန်တော်စိတ်မဆိုးပါဘူးဘယ်လိုပဲပြောပြောဘယ်လိုပဲထိတယ်ထိနိုင်တယ်ဒီလိုအခြေအနေတွေကလည်းမျိုးမျိုးရှိရတယ်ဆိုတော့ကျွန်တော်ကပါမှအပြစ်မတင်ပါဘူးအဲ့တော့ ในดีฟอร์ดีอันในดีฟอร์ดีไฟมาก็จันโนดูดีกว่าสิผิดเลยแล้วจันโนก็คิดจะจีได้มุ้ยลาแก่ล่ะวะคิดจะจีได้มุ้ยลาแก่จะขาจ้ะรอจันโนรู้มาอสละยะตะคุมาอเซมไม่ปีแก่บ่าวจันโนจันโนจันโนเยเฮาซะบ่ลิอะนี่คิดจะจีได้มุ้ยลาปีแล้วนับไปมาจันโนคนเนี่ยอยู่เราเอาได้ขาจ้ะรอ ကျွန်တော်အဖေသေးသွားပါတယ်ကျွန်တော်ဆယ်နှစ်ကြော်ကြော်လေးမှာသူလို့ရှိရင်ကျွန်တော်အမေကသေးသွားပြန်ပါတယ်အဲ့တော့ကျွန်တော်မိဘမဲ့ဖြစ်သွားပါတယ်ဒါမဲ့ကျွန်တော်အသင်းတော်မှာဟိုကျွန်တော်အကြောင်းတက်တက်ခါမှာမိဘမဲ့လို့ကျွန်တော်မပြောခဲ့ဘူးဘာကြောင့်မပြောခဲ့တာလဲကျွန်တော်တို့ဘုရားဘာသာအနေနဲ့ကျွန်တော်နဗီရလူတွေကျွန်တော်ငငယ်တုန်းကကျွန်တော်ဝိုင်းပြောကြတယ်ယန်ဒီကလေးတွေက ကျွန်တော်เนี่ยကျွန်တော်ညီမနှစ်ယောက်ရှိရတော့အသက်ငယ်ငယ်လေးเนี่ยအဖေသေးပြီးအမေသေးပြီးဟိုဘုရားကဘယ်လောက်ဆိုးခဲ့တဲ့ကလေးတွေလည်းမသိဘူးဒီဘုရားကနောက်ဘာဆက်ဖြစ်မလဲကြည့်ရအကြည့်ကြအောင်အမျိုးမျိုးပြောကြတာအဲ့ဒါကြီးကြားနေရတော့သူတို့ကတော့ကလေးဆိုပြီးတော့ကျွန်တော်တို့နားမလည်ဘူးသူပြောကြတာနဲ့တူပါတယ်
ဒါပေမဲ့ကျွန်တော်တို့မှာတော့အကြီးကျယ်ခံစားခဲ့ရတယ်အဲ့တော့မိဘမဲ့ဖြစ်ရတယ်ဆိုတာကိုဘွားကတော်တော်ဆိုးခဲ့လို့ဆိုတဲ့အဲ့စကားကျွန်တော်အများကြီးအနေရတယ်ကြားနေရတဲ့ခါကျတော့မိဘမဲ့ဆိုတဲ့စကားကိုကျွန်တော်ကြားလည်းမကြားခြင်းဘူးသူများကိုလည်းတိတ်မပြောခြင်းဘူးပြောပြောရမှာလည်းမရဲဘူးလို့ဖြစ်တယ်ဒါကြောင့်ကျွန်တော်အဖေမရှိဘူးဒါပေမဲ့ကျွန်တော်ဦးလေးကိုကျွန်တော်အဖေဆိုပြီးက
ကျွန်တော်တို့ကမိဘမဲ့ဆိုတဲ့အနေနဲ့တော့တိတ်မသိဘူးလေဒါပေမဲ့တော့ကျွန်တော်တို့ကတော့ငငယ်ရွယ်ရွယ်လေးအမိဘမဲ့လို့ဖြစ်သွားခဲ့ရပါတယ်ဖြစ်သွားပြီးနောက်ပိုင်းမှာတော့ကျွန်တော်တလောက်တော့မှဒီဘဝမကောင်းလို့ရှင်ဟိုဘဝတော့ကောင်းလို့မရဆိုပြီးတော့ကျွန်တော်ဆုံးဖြတ်ခဲ့ပါတယ်ဆုံးဖြတ်ပြီးကျွန်တော်ဦးလေးကကျွန်တော်ရှင်ပြုတယ်ရှင်ပြုပြီးကျွန်တော်တင်ငန်းဝတ်တယ်တင်
ตังงานวุ่นเนี่ยหนีไปแล้วปฐมชุยโกမြို့မှာတังงานရှင်ชุยโกမြို့ဟိုဝီလူဝန်တိုက်တက်ဆိုတော့ဘုန်းကြီးကြောက်ပါကျွန်တော်တနေ့နေခဲ့ပါတယ်အဲ့ဒီနေပြီးတော့တစ်ခါကျွန်တော်မန္တလေးကိုကြောင်းခဲ့ပါတယ်မန္တလေးအနောက်ပြင်ပကံတိုင်းမှာကျွန်တော်ဒါဆိုလို့ရှိရင်အဲ့ဒီမှာ တော့ဒိုက်အုတ်ရှာတော်ကြီးနဲ့ကျွန်တော်နဲ့ခင်ခင်ခင်ခဲ့ပါတယ်ခင်ရင်းနဲ့ကျွန်တော်ကထူပွားမကောင်းလို့ဒီလိုဖြစ်ခဲ့ရတယ်ဆိုတဲ့အကြောင်းနေဖုန်းကြီးကလည်းအဲ့ဒီတိုင်းပဲပြောပါတယ်ဒါနဲ့နောက်ဆုံးတော့ကျွန်တော်ခွန်ကြီးကိုကျွန်တော်မေးတယ်ဒါဆိုရင်တပည့်တော်တရားကျင့်မယ်ကျူးစားမယ်ဒါဆိုရင်နောက်ဆုံးနိဗ္ဗာန်ကနောက်ဆုံးကြရင် ဘုရားဘာသာအနေနဲ့တရားအားကျင့်ရလို့ရှိရင်ဘယ်နေရာကိုရောက်မလဲလို့မေးခဲ့နောက်တစ်ခါကျွန်တော်နိဗ္ဗာန်ကိုရောက်မယ်လို့ပြောပါတယ်။ဒါနဲ့နိဗ္ဗာန်ဆိုတာဘယ်လိုနေရာမျိုးလဲကျွန်တော်ဘုန်းကြီးကိုမေးပါတယ်။ဘုန်းကြီးကကျွန်တော်ကိုဘာပြောလဲဆိုတော့နိဗ္ဗာန်ဆိုတာခတ်သိမ်းတော့အရာတို့ကြီးကျင်းရာ၊ကုန်းရာ၊ငြိမ်းရာ၊ချုံးရာဖြစ်တဲ့ရက်ကနိဗ္ဗာန်။နိဗ္ဗာန်ရောက်ရင
ไม่บางอย่างไปนอกบาผิดอุบเนี่ยนอกเบดรอมันเลยบามันไม่ผิดหรอกนี่บางสู่เราทาวยะเปี่ยวตัวได้เนี่ยรู้จังเราเปล่าบาเลยทาวยะฉုံงิ้งตัวได้เนี่ยหนูเลยไม่ผิดหรอกกูเลยไม่ผิดหรอกกูเลยไม่รู้หรอกกูหนาเลยไม่หนาหรอกกูตีเลยไม่ตีหรอกทาวยะฉုံงิ้งทาวยะเปี่ยวตัวได้สู่ว่าพุ่นเนี่ยเราจังเราอะไรเว้ยตัวเปล่าหรอกจังเราอ่ะดาวลงอะไรไม่คันได้ ถ้าอยากเจ้าตัวอะไรมีอะไรไหมซาร์ดตะคุกชี้ชี้ได้เนี่ยมาเป็นนี่จะเนี่ยรู้เปล่าเนี่ยตัวเราไม่ได้ก้าวไม่ปูยาไม่นายาไม่ตียาไม่คุยพี่ยาไม่เวทพี่ยาไม่เอาเจ็บพี่ยาไม่เอาเราจะขาดเล่าพี่ยาไม่ไม่พวกนี้เนี่ยจะเราเป็นยังไงจะเราเล่าพี่รู้สิเล่าผมว่าเปล่ามาเว้ยหรือจะเราตู้เปล่าเลยอีนั่นเนี่ยมันนี่จะไม่เปล่ามาแล้วกว่า เราเดียบเดียวมาเว้ยหรือจะเราตู้เดียวเลยแต่ในพวกนี้ไม่รู้ไม่ได้ก้าวไม่ว่าเราไม่เราไม่ได้ก้าวแต่ก้าวมันไม่ใช่จะเราเดียวเลยแต่ไม่เลยจะเราเลยอันนี้ในบางจังหวะจะเราเราเส้นลากเลยในบางจังหวะท้าวยาเดียวตัวไหมท้าวยาเจ้าหญิงตัวไหมเราไปมาดูว่าเจ้าตัวเราพิจารณาแล้วท่านนั้นเราสู้หนงาคุณว่าเดียจีนเราสู้หนงในบางไม่ยอมไหมในบางสุดเราบามันไม่ใช่บามันไม่ใช่ท้าวยาเดียวสู้หนงเลยเนี่ย อันนี้เนี่ยเราไม่ยอมชิมไม่ยอมชิมอันเดียวเสียใจนี่หรือเปล่าเราไม่แต่งานวันนี้หรือเปล่าเราไม่เลยว่าพิจารณาพิจารณาในตอนช่วงนั้นเราจะเนาะแต่งานวันนี้ช่วยอะไรอันนี้แต่งานวันนี้ช่วยอะไรเปล่าเราไปมาถึงเนี่ยพูดว่าเด็กช้าบาลารีอะไรสิช้าบาลารีมาไล่ลีลาเมลูเลยจะเนาะช่วงเช้าเข้ามาแต่แต่งานวันนี้ช่วยบีเดนเราไปมาสุดที่จะเนาะมาลีบา เจ้าหนีบุตรด้วยคนนั้นสามเมื่อพี่บุตรด้วยสุดยอดจังเนาะเอ็งเลยจูเชนเจ็บบาดเลยพี่บุตรเอ็งเลยจูเชนใช่จูเชนตัวเด็ดดอกจูเชนตัวเด็ดดอกเลยพวกนี้เจ้าเนี่ยมาแบบจำเช่นนี้แบบเสียอย่าอุตส่าห์ตัวสิบสิบบุตรยังน้องว่าดูเด็กว่าเสียอย่าสิบบุตรพี่บาดเลยสิบบุตรนี่เป็นแค่บีร้อนนะไปมาเราดูมันเลยมาจูเชนเจ็บบีร้อนซานตัวมองดูมีอยู่เพื่อเด็กตัวดูเครียดเลยแบบพี่บุตรตัวไม่มาเลยพวกนี้ยิ่งมา
So I put you up down in my beat up today. I put you down in my general, in my WR, juicing dead. Juicing a mere amateur English, a mess, a sashi, a dushima dotted. Reducing tiny in a bino general. A general thing a gentle ye a pea. Who saw Khin Maung to a general dune canal. Canal who saw Khin Maung, general me. ငါဟိုငါဘာဘာလာလေလို့ဆိုငါခရိယံကွာအခရိယံဆိုလို့ရှိရင်ခရိယံအကြောင်းကျွန်တော်သင်ပြောပြီးသားမှာဗျာခရိယံအကြောင်းကျွန်တော်သိကျင်တယ်ဆိုဟေးကောင်မင်းကတော်တော်ထူးလက်ကောင်းပဲကွာအဘာဖြစ်လို့ဆိုးလာလဲလို့ကျွန်တော်ဘာသာရေးသိလေ့လာကျင်လို့ပါလို့ကျွန်တော်သူ့ပြောတယ်အဲ့လိုပြောလိုက်တဲ့ခါကျတော့သူကဘာပြောလဲဆိုတော့ငါအရက်တမားဟာကွာအဲ့တော့ငါ့ကိုမေးတော့တော်တော်ခက်တာပဲကွာလေမင်းက မြန်တကယ်ပြီးကျင်လာလားတကယ်ပြီးကျင်လို့ပါလို့ကျွန်တော်သူ့ပြောတယ်သဘောသိကောင်းတယ်ဟိုသူကစက်မှုလက်မှုကြောင့်ကဟိုပုံဆွဲတဲ့ ခရင်ပြဟောချာချီလိုက်ပို့ပေးမယ်အပူပိစမ်းမှာလို့ကျွန်တော်ပြောတော့အဲ့ဒါကျွန်တော်သူကကျွန်တော်ကိုခေါ်သွားတယ်ခေါ်သွားပြီးတော့မန်လီမှာရှိတဲ့ကျွန်တော်အခုအသင်းနေရာပေါ့နော်ဆရာဦးလှဖေးကအဲ့တော့တယောက်ဆရာပါဆရာကြီးဦးလှဖေးရှိမှာသွားပို့တာသွားပို့တော့ကျွန်တော်ကကျန်းစာသင်ရမယ်ကျန်းစာဆွေးနွေးရမယ်ထင်တယ်မဟုတ်သူကကျွန်တော်ဘာပြောလဲဆိုတော့ရောက်တယ်မင်းကျန်းစာအုပ်တော်ယူသွားမင်းဖတ်တယ်မ
ကျွန်တော်တို့ရှိမှာသွားပြီးဖရာရှိခိုးကြောင်းတက်တယ်အဲကျန်းစာအုပ်ကြတော့ယူထားတယ်ဟိုဖတ်ဒီဖတ်တဲ့ပါမနဲ့နားမလဲအဲဒီတနေ့ကျတော့ယူရှင်တက်တဲ့နေရာမှာကျွန်တော်ကျန်းစာအုပ်ကြီးယူသွားတယ်ယူသွားတဲ့ခါကျတော့အဲဒီဆရာကြီးဥစ္စာမေးတယ်ကျွန်တော်အဲဒီအင်္ဂလိပ်စာတွေမက်ဆေ့တင်တဲ့ဆရာကြီးကဟေးရောမင်းကခရိယန်လားကွာတဲ့ဟုတ်ဘူးဆရာကြီးလို့ပြောလိုက်မဟုတ်ဘူးမင်းကကျန်
ကျွန်တော်လိလာကြတယ်မင်းလိလာတော့မင်းနားလေလားကျွန်တော်ဖတ်တာလဲဘာမှတော့နားမလည်ဘူးလို့ကျွန်တော်သူ့ပြောတယ်အဲ့လိုပြောလိုက်တဲ့ခါကျတော့ဒါလေးတိတ်တိတ်နေတယ်အကြောင်းစင်းလို့ရှင်မပြန်နိုင်ဘူးနဲ့အဲ့ဒါနဲ့ကျွန်တော်ကအကြောင်းစင်းတဲ့ခါသူများတွေပြန်သွားပြီးတော့ကျွန်တော်ကကြာနေခဲ့ကြာနေခဲ့လာလာလာတယ်မင်းနဲ့ကလည်းသွားမယ်အဲ့ကျွန်တော်ယူခဲ့အဲ့နဲ့ကျွန်တော်ကျန်စာအုပ်ကို ယူပြီးတော့သူ့နောက်ကလိုက်သွားတယ်လိုက်သွားတော့ဟေးခမောင်ကြီးမင်းငါပြောမယ်ငါခရိယန်กว่าတယ်ဒါပေမဲ့ငါခရိယန်လို့ကဘာလို့မှမပြောဘူးလေငါမိန်းမကဖုန်ကြီးရဲ့ညီမกว่าတယ်ဒါကြောင့်ငါဖုန်ကြီးเจ้าကြီးထဲမှာနေရအကျေကြီးရှိတယ်ဆိုတော့အဲဒီเจ้าဆောင်ကြီးငါ့ကိုပေးထားတာအเจ้าကြီးကငါ့ကိုသူရှင်ဖွင့်စားဆိုပြီးတော့ငါအဲ့အเจ้าထဲမှာငါဖွင့်နေတာ ဟာခရီးဟာဝါးငါမက်ဒရစ်အသင်းတော်ကတဲ့ကျွန်တော်ပြောပါတယ်မင်းဘုရားဘာသာဆိုတော့မင်းတကယ်သိကျင်တာလားတကယ်သိကျင်တယ်ငါမင်းကဘုရားအကြောင်းကနေစပြီးတော့ပြောမယ်ဘုရားဆိုတာနှစ်မျိုးရှိတယ်ကွာဘုရားဘာသာတွေကဘုရားဆိုတာကသူကဘယ်လိုယုံတယ်လဲဆိုတော့လူကနေကျင့်ပြီးတော့မှဘုရားဖြစ်တယ်ဘုရားဖြစ်ပြီးတော့ပြိဋိနိဗ္ဗာန်စံသွားတယ် ပြိဋိနိဗ္ဗာန်စံသွားတယ်ဆိုတော့ထာဝရပျောက်ဆုံးသွားတယ်တနည်းအားဖြင့်ပြောရင်တော့ဗမာစကားနဲ့ဆိုရင်ကတော့ထာဝရသေဆုံးသွားတာပါပဲဘယ်တော့မှဘာမှလည်းမဖြစ်တော့ဘူးသူတို့ဘွားတွေချုပ်ငိမ့်သွားတယ်ဘုရားဘာသာရဲ့အဓိကယူရချက်ကဘာလဲသိလားဝါသံသရာလေရတာကြောက်တယ်အခွေးဖြစ်ရမှာဝဲဖြစ်ရမှာကြက်ဖြစ်ရမှာလောက်ဖြစ်ရမှာအဲ့ဒါတွေကိုကြောက်တယ်အဲ့ဒီဘဝတွေချုပ်ငိမ့်သွားမှအေးချမ
jin mi lo ma ta ka le a yi nau so no neiban yauk twa le neiban so a min ti la da ne tu la tha shin nya yo neiban so da ba ma ma shi do wa ba ma ma ti do wa ba ma ma phit do wa tha wa ya pyaung so twa la le min a da yi tbo ja la na jano ma ja lo jano khriyan ba da mo lo a cha ba da ri jano li la ni da lo jano tu go pyo lai da
အဲ့တော့ねသူကနောက်ဆုံးတော့ကျွန်တော်ကိုဗာပြောလဲဆိုလို့ရှိရင်ဘုရားကြီးအကြောင်းကိုပြောမယ်ဘုရားဘာသာဆိုတာဘုရားစလာလဲဆိုရင်အစဆိုတာမရှိဘူးပါဗျာသူတို့အဖြေကတော့ဒီစိတ်ဝိုင်းရေးတယ်လို့ပဲရေးတယ်လို့တယောက်ပဲသိတယ်ညာတယ်လို့မသိဘူးအဲ့တော့ဘဝဘဝတွေဘုရားနေစလာတယ်ဘယ်လိုဖြစ်လာတယ်ဘာတွေညာတွေဆိုတာမသိဘူးဖြစ်လာဘူးကသူတို့ကလွယ်လွယ်လေးနဲ့ဖြစ်လာဒါပေမဲ့ပျောက်ဖ
ဖျားဖြန်းစင်းနေဖျားကကေတယ်ဖြန်းစင်းနေဆိုမင်းခတ်သိန်းတော့ຢာတွေဘယ်လိုဖြစ်လာလဲမင်းသိလားတဲ့ကျွန်တော်မေးတယ်ကျွန်တော်ကမသိဘူးလို့ကျွန်တော်သူ့ပြောတယ်အေးဟုတ်တယ်ဗုဒ္ဓဘာသာတရားအနေနဲ့ဆိုရင်ခတ်သိန်းတော့ຢာတွေဘယ်လိုစဖြစ်လာလဲဆိုတာဘယ်လိုမသိဘူးအဲ့ဒါဒါပေမဲ့ဖြစ်လာပြီလို့ရှိရင်ပျောက်ဖို့အသိခက်သွားတယ်အဲ့ဒါအဲ့ဒီပျောက်ဖို့ရအတွက်ကြင့်နေရတာတ
ကတိနောရီဘယ်လိုဖြစ်လာသလဲဆိုတော့ကျမ်းစာထဲမှာပြောလဲအိမ်ကြီးကတစုံတယောက်တော့သူဆောက်တော့ကြောက်ဖြစ်ဤလုံးလုံးတို့ဒီဆောက်တော့သူကဘုရားသခင်ဖြစ်ပြီဟေ့ပြောဩဝါဒကခန်းကြီး 3 အဲ့လိုပြောတဲ့ခါကျတော့သူတို့ကတော့သူ့အလိုလိုဖြစ်လာတယ်လို့ပြောတယ်ညမတို့ခရိယာမှာတော့အဲ့လိုမဟုတ်ဘူးကွာကျမ်းစာရှင်းရှင်းပြန်ပြောတယ်အိမ်ကြီးကတစုံတယောက်တော့သူဆောက်တော့ကြောက်ဖြစ်ဤလုံးလုံးတို့ဒီဆောက်တော့သူကဘုရားသခင်ဖြစ်ပြီကတိန်းတော့ယာရီတီဆောက်တာတဲ့ပုဂ္ဂိုလ်ကဘုရားဖြစ်တယ်မြေဘယ်အရာမှသူ့အလိုလိုဖြစ်လာတယ်ဆိုတာမရှိဘူးကွာသူ့အလိုလိုဖြစ်လာလို့ဆိုတာဘယ်လိ
ကိုလိုတဲ့အခန်းကြီးတင့်ငယ်ခွန်နှစ်မှာလဲသူဖတ်ပြတယ်။ဒါတော့ဒီခတ်သိန်းတော့အရာမဖြစ်မီဖြစ်တော်မူဤခတ်သိန်းတော့အရာတို့ဒီဒါတော့အဖြစ်တီလျက်နေကြဤခတ်သိန်းတော့အရာတွေကိုဆိုရင်ဘုရားသခင်ဒါတော်ဟာဒီတော့အလုံးဖန်ဆင်းခဲ့တာဖြစ်တယ်လို့ကျမ်းစာကဖော်ပြထားတဲ့ကွာ။နောက်ကျမ်းစာထဲမှာငါဖတ်ပြအောင်မယ်ဆာလံကျမ်းအခန်းကြီး32အငယ်6နဲ့9ကိုသူဖတ်ပြတယ်။ ထာဝရဘုရားကြီးနှုတ်ကပတ်တော်အားဖြင့်ငူကောင်းငင်ကိုလကောက်နှုတ်ကပတ်တော်အားဖြင့်ကောင်းငင်တစားတို့ကိုလကောက်ဖန်ဆင်းတော်မူ၏။ဘုရားဘယ်လိုဖန်ဆင်းခဲ့တယ်လဲ။တကူရှင်ကွာတယ်မင်းသိလား။ထာဝရဘုရားမျက်စုကြီးမျက်စုဒီအတိုင်းဖြစ်ထာဝရဘုရားအမိန့်တော်ရှိတယ်အမိန့်တော်ရှိတဲ့အတိုင်းဒီလျက်နေ၏။ဘုရားသခင်ဖြစ်စေဆိုတာနဲ့ဖြစ်တယ်။ယောဟန်အခန်းကြီး1အငယ်3မှာ ဖန်ဆင်းခြင်းနဲ့ကင်းလို့ရဖြစ်တော့အရာတစ်စုံတစ်ခုမှမရှိဘယ်အရာမှသူ့အလိုလိုဖြစ်လာတယ်ဆိုတာမရှိဘူးကွာသူကျွန်တော်အဲ့ဒါကိုတတလဲလဲရှင်းပြတယ်ဖခင်အကြောင်းပဲသူကတော့သင်ပါတယ်ကျွန်တော်မသင်ပါဘူးဒါနဲ့သူကထာဝရဘုရားကိုသူကခါယေရမိ30အငယ်30မှာထာဝရဘုရားမှာမှန်သောဘုရားအသက်ရှင်သောအရှင် ဘယင်ဖြစ်တော်မူ၏လို့ပေါ်ပြထားတာတွေ့ရတယ်ကွာ။ဒါကြောင့်ဖခင်တခင်ကခတ်သိန်းတော်ရည်ဖန်ဆင်းပြီးထာဝရဘယင်ဖြစ်တယ်ထာဝရအုပ်စုရဲ့အရှင်ဖြစ်တယ်။ဖခင်သာလင်ကယ်နိုင်တယ်ဖခင်သာလင်မားနိုင်တယ်။ကိုအားကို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 ကျင့်နေလို့နေတော့ဘာမှမဖြစ်လာနိုင်ဘူးဆိုပြီးတော့သူကတော့ဖခင်အကြောင်းကိုကျွန်တော်စပြီးတော့သင်ပေးလိုက်ပါတယ်။သင်ပေးလိုက်တာနဲ့ကျွန်တော်ကဒါနဲ့အဲ့ဒ
ပြတ်ပြီးတော့နောက်ပိုင်းမှာတော့ဆရာကြီးဦးလက်ဖေကတော့ကျွန်တော်တို့ကျမ်းစာတော့သင်မပေးပါဘူးဒါပေမဲ့သူကကျွန်တော်တို့ပြောလဲဆိုရင်မင်းမြောင်းမြကျောင်းမြောင်းမြမှာကျောင်းသွားနေမလားလို့ကျွန်တော်တို့ပြောခဲ့တယ်ဒါပေမဲ့မင်းအလုပ်လုပ်ရမှာနော်တဲ့သူကတော့လမ်းစည်းကတော့သူအတင်းတော်နေထုတ်ပေးလိုက်မယ်ခုတော့မင်းအလုပ်လုပ်နိုင်လို့ရှိရင်မင်းကောင်းကောင်းစားရမယ်ကောင်းကောင်းနေရမယ်မင်းအလုပ်မလုပ်နိုင်ရင်တော့မင်းကငတ်ပဲမင်းကမင်းနေပဲအခြားဟာတော့မမစားနိုင်ဘူးဆိုတော့အဲကျွန်တော်သွားမယ်ဆိုပြီးတော့ကျွန်တော်တို့သူဆုံးဖြတ်လိုက်ပါတယ်ဆုံးဖြတ်လိုက်ပြီးတော့နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်ကိုဒီမြောင်းမြကျောင်းကိုကျွန်တော်ရဲ့ကိုကျွန်တော်တကယ်ချင်းနှစ်ယောက်ထွန်းလွင်ဆိုတော့တယောက်ရဲ့လှတောင်းဆိုတော့တယောက်ရဲ့ကျွန်တော်သုံးယောက်ကိုပို့လိုက်
ပြောမြောက်ရောက်လာတယ်မြောက်မြပါဆိုလို့ရှိရင်ကျွန်တော်တို့ခုနှစ်တန်းចောင်းတက်ခဲ့ကြတယ်တက်တော့ကျွန်တော်လည်းအရင်တော့ចောင်းနဲ့တော်တော်ဝေးနေပြီဆိုတော့ចောင်းနဲ့ဝေးနေတာကြာတော့အဲ့ဒီကမြောက်မြပါကျွန်တော်ခုနှစ်တန်းကြာသွားခဲ့ပါတယ်ကျွန်တော်မက်စ်နဲ့ချဟာရီကအကုန်လုံးရတယ်ကျွန်တော်မရတာအင်္ဂလိပ်ပဲဖြစ်ပါတယ်ဒါနဲ့ကြာတော့တခါအဲ့ဒါနေပြီးတော့နောက်ပိုင်းမှာဖျားမှာပဲဒီ
ဒီကြောင်းတဲ့ကြောင်းမှာဆိုရင်ခုနှစ်တားကနေစရှိမယ်အဲ့ဒီကြောင်းကိုသွားပြီးတော့တက်ချင်တဲ့လူတွေကိုပို့မယ်လို့ပြောလိုက်တော့အာကျွန်တော်သင်ပေးလိုက်တယ်ပြီးလဲတော့မြောင်းများနေပြီးတော့ကျွန်တော်တောင်ငူရောက်လာပါတယ်တောင်ငူရောက်လာတဲ့ခါကျတော့ကျွန်တော်အဲ့တော့ဆရာချစ်စိန်ဆရာအောင်စိန်ဟိုကျွန်တော်တို့အဖရက်ဆိုတာဟိုဘလိုင်းငူကျွန်တော်တို့ငားရောက်ကျွန်တော်တို့အဲ့ဒီတောင်ငူရောက်သွားတယ်ဟိုတ
လုံးလုံးတဲ့ခါကျတော့ဆိုင်ဥချစ်မောင်ကလည်းတိတ်တဘောကောင်းတယ်ဆိုင်ဥချစ်မောင်ကဆိုလို့ရှိရင်ကျွန်တော်တို့ကျောင်းလာကတွေရနိုင်ဖို့အတွက်ကောင်းကောင်းလုပ်ပေးတယ်ဒါပေမဲ့ကျွန်တော်တို့လူတိုင်းကတော့လူမှတိတ်တော့မပေါင်းညင်ကြဘူးမပေါင်းညင်ကြတာကျွန်တော်ကလည်းလူပေါ်မှာလည်းခတ်သေးသေးပြမလာလူမျိုးလည်းဖြစ်တယ်ဆိုတော့အလုပ်လည်းလုပ်တတ်မှာမဟုတ်ဘူးလုပ်ချင်တဲ့စိတ်လည်းရှိမှာပေါ
အဲ့ဒီကျိစိန်တော့တင်းငုတ်ကြီးတွေကိုတူးရတယ်တင်းငုတ်ကြီးတွေတူးတော့တင်းငုတ်တငုတ်ကို300ပြီးမယ်ကွာတဲ့အဲ့ဒါအကြီးကြီးမသိဘူးအဲ့ဒါကြီးကိုမင်းတို့ဆွာပြီးမယ်ကွာပေါက်ချုံပြီးမယ်ကွာမင်းတို့တူးအဲ့ဒါတငုတ်တငုတ်ကို300 ကျွန်တော်သိတယ်ဟိုတို့များများရသွားတယ်ရသွားတဲ့ခါကျတော့ဆရာဦးချင်းမောင်ကပြီးပြီလားဆိုတော့ပြီးပြီဆိုတော့အမကြီးတွေပါပြန်ဖို့ထားပြီးတော့သူလာကြည့်တယ်ဟာမာပြီးတော့မင်းတို့လောက်တာတော့တိတ်ဟုတ်တယ်ကွာတိတ်ကောင်းတယ်ကွာဒါပေမဲ့မင်းစစ်စားကြည့်ကွာမင်းတို့ဒူးတာတင်းငုတ်တင်းငုတ် 300ဆိုရင်ငုတ်ပေါင်းဘယ်လောက်လဲအဲ့တော့အဲ့လောက်ဆိုလို့ချင်းငါလာခဲ့တယ်ကတော့မင်းတို့အများကြီးများနေပြီကွာအဲ့လောက်ဆိုသူများကဟိုပြောလိမ့်မယ်အဲ့တော့မင်းတို့နည်းနည်းလျှော့ယူပါတယ်အားဆရာကြီးပေးတော့ပါပဲလို့ကျွန်တော်တို့ဘာမှမပြောပါဘူးလို့သူတို့ပြောတော့အကောင်းကြီးကောင်းကြီးဆိုတော့သူကပြန်တွက်ပြီးတွက်ပြီးတယ်အဲ့ဒီနောက်ပိုင်းမှာတော့တခါမင်းတို့ဒါဆိုလာမုန်တင်းခုတ်တယ်တခါကျွန်တော်တို့တခါတတော်
Chong the nil long chong ni would see loud wallet. Long gone a kajaro say, yeah, Babio, so okay, Minu let down the city, go yavi, Tennisa. Tennisa yavi, so you know, Yanin Illusion, Yamala, Yamay Solution, and Lanzi told me, Minu look at Locaria. So I must solution, eh? Chano Mamule Mene. กูเนี่ยมากูเปลี่ยนเลยกูอขึ้นยากเก็บบาดเลยไปสัมภาษณ์ทุบไปเลยนะแต่ไอ้มาสัจจังเรื่องเจ้านี่เก็บบาดเลยเจ้านี่ไปดูดูเว็บย้อมไปสุรุ่ยเนาะไอ้นอกเมียคนนั้นมันนี่เนี่ยมาเว้ยฉันเนาะนี่จริงขังเก็บบาดนี่จริงนี่จริงขังเก็บบาดแล้วนี่จริงขังเนี่ยขามาสุรุ่ยนี่จริงมันขังเก็บมา จนว่าบูรพาลาสุโรเลยบูรพาลาเนี่ยอันนี้ก็สวยแล้วบูรพาลาเนี่ยในบางสุราจนว่าไม่เจ็บไม่ใจบุญแล้วมาขามุบูรพาลาเนี่ยในบางจนว่าแล้วมาขานายเนาะบูรพาลาเรามาเล่าดูบุษบาทสมชัดฮะทำไมแม่ก่อนมาเราเก็บกูเก้ามีอะไรเก็บกูโอ อันนี้ติดขานี่พี่สาวเนี่ยตอนนั้นเจ้าหน้าที่เนี่ยเช็คชิมิแล้วเนี่ยพี่สาวเนี่ยอะไรไม่รู้จะโน้ตเสียงมันยืนได้แล้วโน้ตเสียงมันเทนได้ขาจ้าเราจะโน้ตไปเลยไอ้ครีนเนี่ยเว็บบุ๊กที่จะส่งเจ้าอะไรเด็กขามาจะโน้ตไอ้เนี่ยมาบูรณะเนี่ยมาบูรณะมาเนี่ยไอ้เด็กเช็คมันดูชอบเลยจะโน้ตสุดดาวเนี่ยพอสุดดาวเนี่ยส่วนใหญ่พี่อาจจะคิด
ကိုရောရှင်နေမှာတော့ဘုရားဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဒီညတော့မှန်တော့ဘုရားကိုကျွန်တော်တွေ့ရဖို့ကမှန်စားတော့မှာပါမှန်တော့ဘုရားနဲ့တွေ့ပြီးကျွန်တော်စိတ်ဇွေးဇွားမှဖြစ်ဖြစ်တဲ့အဲ့ဒီဘာသာမှန်တဲ့ဘုရားနောက်ကိုလိုက်နိုင်ဖို့ရတယ်ဆုံးဖြတ်နိုင်ဖို့မှန်စားတော့မှာဆိုပြီးကျွန်တော်ဆုတောင်းတယ်အဲ့ဒီဆုတောင်းတဲ့ညမှာကျွန်တော်မှအောဝေရလို့ပြောရမလားတော့မသိဘူးကျွန်တ
ပြောတယ်ဆိုတော့ကျွန်တော်အိမ်မက်မက်ပြီးတော့လန့်လို့လာလန့်လို့လာတဲ့ခါကျမှကျွန်တော်အိမ်မက်မက်မှန်သိတယ်အိမ်မက်မက်မှန်သိတဲ့ခါကျတော့ဒါဆိုရင်တော့ဘယ်လိုပဲဖြစ်ပြန်ငါဆူတောင်းပြီးတော့ငါအိတ်တယ်အိတ်တဲ့ခါကျတော့ခရစ်တော်အိမ်မက်မက်တယ်ဆိုတော့ခရစ်ယာန်ဘာသာတော့မှန်ပြီဘာဖြစ်ဖြစ်ခရစ်တော်ပဲကိုယ်ပဲတော့ပဲဆိုပြီးတော့ကျွန်တော်အဲ့ဒီဆုံးဖြတ်လိုက်တာဖြစ်ပ
no do a engineer jong ne ba di sem tech do ma aung pi lo ho engineer tech do ma aung pi lo do a lo lan bu wa ne lou pi lo na bai no akhu lo dei lo ba bi a tu ne jano ne to lo khin ne tu a ya shi ji jano bu bu tu mya a jano lo la bi so IT8 ne jano lo kho ja a jano lo jano tang kai yin ne jano tu a ni chin dai ma khan yin ne yu da mae tu mi da ju a sa ni dei ni ba ba da mae jano tu ko swae swae lo Yeah, I mean it again, I like him as a bit of only change to Kangeva. Then Eddie Chowding Jama by Janok. Nichin Kangevi or Janoa, Kriam, Long Long Pilagate of Pipare. Kriam Pilagate and Abiba General Yadi Ulet, General Pianware, Pianware Gama Solution or General Dengagini Pianareka Pianjoya. I am Janaka Jaro, the children General Buddha was in Nichin Kamila, really. Nahara with Dasagi, the Gangaro, Basagi, Balo, Kate, Shop Joja. General Len Mijar Miro, Genoaro Loa, Silly Lemon Paukevu, Yen Lemon Paukevu, Dari Varile, General Shangere. A little Shangay, and I'll buy my little Janaro, General Amuri, my legend, Maro. Legu, just not the Kayawa. A beauty alo and Niban of Gajano Makojaro. Tamejano a mat the wing with Yoshi. Dora Babio and Mount Lee Mount Lea, who won the Kajaro Korean Lobo. Tima Bianareka Jabuda was a Lobo. Coney Varilla Siku war to General Biola. Biola Kajano Amago, General Biola, say, and by a Mabiola General Lisa Vare. မောင်လေကျေးဇူးတင်ပါတယ်အမတရားဝယ်ကျွန်တော်ဟိုလူရသွင်းပြီးစကားပြောတယ်ကျွန်တော်လူရကျွန်တော်စကားတောင်သိမပြောပါဘူးလို့ကျွန်တော်သူပြောတယ်အေးပေါ့မင်းကမင်းလောက်တာမှမဟုတ်တာဘူးဒီရောက်တော့ဒီလူနေဖို့กว่าတယ်ဟိုမှာရောက်တဲ့ခါဟိုမှာလူနေဖို့กว่าမှရေကျွန်တော်အဲ့လိုမဟုတ်ဘူးလို့ကျွန်တော်ကတကယ်ကိုခရီးမှာသာကိုကျွန်တော်ယုံကြည်ပြီးတော့ကျွန်တော်ဝင်လိုက်တာ ဘုရားဘာသာတရားကိုတော့ကျွန်တော်နိဗ္ဗာန်ကိုလုံးဝလက်မခံနိုင်တော့ကျွန်တော်နိဗ္ဗာန်လည်းမရောက်ချင်ဘူးနိဗ္ဗာန်လည်းမသွားချင်ဘူးဆိုတော့ဘုရားဘာသာလုံးလုံးလည်းမဖြစ်တော့ဘူးဒါကြောင့်မို့ကျွန်တော်ဘုရားဘာသာလုံးဝမဟုတ်တော့မဖြစ်နိုင်တော့ဘူးလို့ကျွန်တော်သူ့ကိုပြောလိုက်ပါတယ်ပြောလိုက်တဲ့ခါကျတော့အေးအေးမင်းကလည်းမင်းခေါင်းမာတာပဲလို့သူကကျွန်တော်ပြောပါတယ်အဲ့တော့ကျွန်တော်မှလည်းတကယ
ကျွန်တော်မမှုပါဘူးဘာဖြစ်လဲဆိုတော့ဟိုကျွန်တော်မလာရဲ့ဟိုကျွန်တော်ညီမတယောက်ပဲရှိတယ်ဆိုတော့တောင်းစင်ကတော့အဲ့ဒီညီမရှိမှာတော့နေ့တိုင်းညမှာလဲကျွန်တော်ညီမကတော့လဲမိဘမဲ့ဘဝနဲ့ဒီလိုပဲဒုက္ခပို့တော့ရောက်တာပေါ့လေကျွန်တော်ကတော့လဲအဲ့လိုထွက်သွားတဲ့ခါကျတော့ဘူတော့အဆင်ပြေတယ်လို့ပြောရမလားတော့မသိဘူးဒါနဲ့ကျွန်တော ไอ้ เอาลงมาတော့ကျွန်တော်မန်လေးမှာဆရာလန်းနာနီเนาะဆရာဘဝင်းတို့အဖေသူမန်လေးကနေပြီးတော့ထွက်သွားတဲ့ခါကျတော့ဆရာတယောက်အဲ့ဒီကြောက်ကြောက်တဲ့ကြောင်ကနေပို့ပေးပါဆိုတော့ကျွန်တော်ပို့လိုက်တယ်အဲ့တော့ဆရာလန်းနာရဲ့နေရာမှာမန်လေးမှာကျွန်တော်ចောင်းဆရာသွားလို့ရပါတယ်မန်လေးမှာចောင်းဆရာတနေ့လောက်တဲ့အချိန်မှာလဲတနေ့ပြည့်တာနဲ့
ကျွန်တော်ဥပညေနဲ့ကျွန်တော်အသိမကြိုက်ပါဘူးမကြိုက်တာကကျွန်တော်တို့အပြစ်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တရားဟောခိုင်းလဲကျွန်တော်မဟုတ်တရားစကားပြောခိုင်းလဲမပြောကျွန်တော်ကအဲ့လိုတရားစကားပြောဖို့တွေတော်တော်ကြောက်ပါတယ်တရားဟောဖို့လဲတော်တော်ကြောက်ပါတယ်ဒါကြောင့်မလို့ကျွန်တော်မပြောတော့အဲ့ဒါကျွန်တော်အဲ့ဒီမာလီယာနေပြီးကျွန်တော်ကိုကိုကိုပို့လိုက်ပါတယ်အဲ့ဒါကိုကိုကိုမှာကျွန်တ
ဆာကျိုးစားကကျွန်တော်မကြိုက်ပြန်ပါဘူးသူကမကြိုက်တာတော့လည်းဆက်လုံးကျင်ကိုကျွန်တော်နေရာမှာဆက်လုံးကျင်ကိုသူကခေါ်ခြင်းလေခေါ်ခြင်းတော့အဲ့ဒါနဲ့ကျွန်တော်တခါဟိုပြောင်းလိုက်ပါလေပြောင်းလိုက်တဲ့ခါကျတော့ကျွန်တော်ကထွက်စာတင်လိုက်တယ်အဲ့ဒီချိန်မှာကျွန်တော်ဖျားမဆရလို့ပြောမှလားမသိဘူးကျွန်တော်ရဲ့စကလီတာဆရာကြီးဥပိတာဖြစ်ပါတယ်ဥပိတာဥပိတာဖြစ်ပါတယ် ဆိုင်ဥပိတာကျွန်တော်ထွက်စာကိုတွေ့တော့ဖောက်ဖတ်ပြီးတော့တော့ငိုပြီးတော့ကျွန်တော်ဖက်ပြီးတော့ငိုတယ်ငိုငိုငိုပြီးတော့အေးကောင်းကြီးမင်းမထွက်ပါနဲ့ကွာမင်းအလုံးမထွက်ပါနဲ့လို့ပြောတယ်သူအဲ့လိုကျွန်တော်ဖက်ပြီးတော့ငိုတာတွေ့တော့ကျွန်တော်တော့အော်ပါတယ်အဲ့တော့အရင်တော့စကန်လီတဲ့တရားဟောဆရာကြီးကကျွန်တော်တို့ထွက်မယ်ဆိုတဲ့အခါမှာထွက်စာတင်တာကိုတွေ့တော့ငိုပြီးတော့ကျွန်တော်တောင်းပါ တော့မှတော့ကျွန်တော်သူ့ကိုလည်းတကယ်မျက်ရည်မျက်ခွဲဖြစ်နေတာတွေ့တော့ကျွန်တော်ဝင်နေအဲ့ဒါဝင်နေတာနဲ့ကျွန်တော်ကဲလာဆိုရင်ဆရာကြီးသဘောပါပဲလို့ကျွန်တော်အေးမင်းကလွယ်ကူပို့မယ်ကွာဆရာကြီးဥပိတာကျွန်တော်ပြောတယ်အေးဆရာကြီးပို့တဲ့နေရာသွားမယ်လို့ကျွန်တော်တို့ပြောလိုက်တော့နောက်တော့တစ်ခါနောက်တစ်ခေါက်ကျတော့ကွန်ပျူတာထိုင်ပြီးတော့ကျွန်တော်ပြန်လာအေးခင်ဗျငင်းကြီးတွေကလွယ်ကူကတော့ကိ
အဲ့တော့မင်းကတော့ဟိုကလေးမျိုးသွားရမယ်ကွာ။အဲ့ကျိုးတော့မင်းမသွားရမယ်နဲ့မင်းသွားမှာကွာလူတောင်းတော့မှမနဲ့ကျွန်တော်ပြောတယ်။ပြောတာနဲ့အဲ့ဒါနဲ့ကျွန်တော်ကောင်းပြီကျွန်တော်သွားပါမယ်ဆိုပြီးတော့ဆရာကြီးရဲ့မေတ္တာစေတနာကြောင့်ကျွန်တော်သူကတခါတည်းကျွန်တော်ကိုဖက်ပြီးငိုတဲ့အတွက်ကျွန်တော်လည်းစိတ်ထိခိုက်ပြီးတော့တခါအဲ့ဒီကျိုးတော့မင်းကိုသွားခဲ့ပါလေ။အဲ့ဒီကျိုးတော့မင်းစီးရောအခုအလဲတိုင်းအခုတော့အထက်တန်းချောင်းဖြစ်ပြင်းနေတူပါလေ။ကျွန်တော်လည်းမသိတော့အဲ့ဒီကိုရောက်သွားတယ်။အဲ့ဒီကိုရောက်သွားတဲ့အခါကျတော့ကျွန်တော်ဘဝရဲ့အသက်တာမှာလုံးဝကိုပြောင်းလဲသွားတယ်လို့ပြောရလိမ့်မယ်။ဘာဖြစ်လဲဆိုတော့အဲ့ဒီရွာကကျွန်တော်တို့ရောက်တဲ့အချိန်မှာတကယ့်ဖျားတရားရှိတယ်။အဲ့ဒီမှာရှိရဲ့ဘူကြီးအောင်ဘူးနောက်ပြီးဘူကြီးကွာဇနာနောက်ပြီးဘူကြီးဘွန်တွဲနောက်တစ်ခါကျတော့ကျွန်တော်တို့အဲ့ဒီကျွန်တော်အဲ့ဒီရွာမှာဆိုလို့ရှိရင်တကြီးလုံနေတဲ့တော်ကောင်းကြီးလို့ခေါ်တယ်ဥဆိုင်ကိုခန်းတကယ်ဖျားတရားရှိတယ်သူတို့အိမ်သွားရင်ဖျားချောင်းတရားချောင်းပဲပြောတယ်အဲ့ဒီချိန်မှာလဲကျွန်တော်ကြောင်းချလို့တဲ့ခါမှာလဲကျွန်တော်ကြောင်းအုပ်ကလဲဆရာဂရီးဖြစ်နေဆရာဂရီးကလဲဘူကြီးဂရီးဘူကြီးဂရီးဆိုစိတ်ဖို့ဖြစ်ပေမဲ့ဖျားတရားဘက်မှာကျွန်တော်တို့ထင်တယ်လို့မဟုတ်ဘူးစိတ်ကတော့ကြမ်းတယ်ဒါပေမဲ့ဖျားတရားတော့တကယ်ယုံတယ်ကျွန်တော်တရက်မှအနာမပြေဘူးအချာအောင်ပိတ်ပြီးကြောင်းချင်းပြီဆိုရင်လည်းအဲ့ခင်မောင်ကြီးသွားမယ်ဆယ်ဘင်းတယောက်ဇီးနဲ့ရှောက်သွားသူများအိမ်ကိုသွားသက်သေခံသူများအိမ်ကိုကြမ်းသာသင်းသူများအိမ်ကိုလိုက်ရာဆွေနွေးနေတိုင်းပဲအဲ့ချိန်တော့ကျွန်တော်တို့ဇနီးမောင်လာရာကစားခလေးရလည်းအငယ်လေးတယောက်ပဲဟိုနဘေးနားမှာရှိတဲ့အိမ်ကြီးကလည်းဟိုမှာလို့မတက်ကျွန်တော်မိမကတော့ကျွန်တော်စိတ်ဆူးဒါပေမဲ့ဦးဆက်ဘူကြီးကလေးရအောင်ရတယ်နေဘာဖြစ်လဲမင်းသွားမယ်အဲ့ဒါနဲ့ကျွန်တော်တော်တော်အော်တယ်အဲ့ဒါသူနဲ့သွားကျန်တာဆွေးနွေးကျန်တာဆွေးနွေးတာလေးလိုက်ကျန်တချို့နေရာမှာညင်းဂျိုးဝဝနဲ့ဆက်ဆိုလဲသွားညင်းတာလေဆရာဂရီးရဲ့ကျွန်တော်တော်တော်အော်တယ်တရက်မှနားမနေဘူးအဲ့လိုသူနဲ့တောက်လျှောက်လိုက်ရတယ်တောက်လျှောက်လိုက်ရင်လည်းအိမ်ကိုသွားတိုင်းလည်းဖခင်အကြောင်းတရားအကြောင်းနဲ့အဲ့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်စပြီးတော့ခရီးရမှာသာကိုပူပြလို့လေးလေးနဲ့ယုံကြည်ပြောင်းလဲလာတာတွေ့ရပါတယ်ကျွန်တော်ကိုပြောင်းလဲလိုက်တဲ့နေရာကတော့အဲ့ဒီကျွတ်သုံးရင်ရွာဖြစ်ပါတယ်အဲ့မှာရှိတဲ့အသိလူကြီးတွေရဲ့ဘုရားတရားရှိမှုဆရာကြီးဂရီးရဲ့ဘုရားကျောင်းတရားကျောင်းကိုနေတိုင်းလို့လိုက်ပြီးတက်သိခံမှုအဲ့ဒီကျောင်းနေနေပဲသူကဆွေးနွေးညင်းခုတခါတလေလဲကျောင်းသားတွေနဲ့မှစာမသိမြစ်ဘူးတနေ့လုံးကျမ်းစာညင်းတာ
အဲ့ဒီအဲ့ဒီနေပဲကျွန်တော်အဲ့ဒီမှာပဲစပြီးဟိုကျမ်းစာတွေပါလေစိတ်ဝင်စားလာတယ်စပြီးတော့ဖတ်လာတယ်ဖတ်လာပြီးတော့နောက်ပိုင်းတရားဆွေးနွေးတတ်လာတယ်အဲ့ဒီမှာလည်းကျွန်တော်အာဩရာကအဲ့ဒီကျွတ်တော့မေရွာမှာဆိုလို့ရှိရင်ကျွန်တော်တလမှာနှစ်ခါနေသုံးခါကျွန်တော်တိုင်းလိုလိုနေပါကျွန်တော်တရားဟောခိုင်းတယ်တရားဟောခိုင်းနေဆိုတော့ကိုကဘာမှမတိုင်နိုင်မှာဖြစ်ဘူးဆိုတော့တရားတွေစဟောရ
ကျွန်တော်ကလာတဲ့ခါမှာတော့အရင်တော့ကနေကျွန်တော်မတူတော့ဘူးတရားဟောတာလာတယ်စကားပြောတာလာတယ်နောက်တစ်ခုကတော့ကျွန်တော်တရားဟောတာတယ်ဆိုတာတော်တော်တော်တာမဟုတ်ပါဘူးကျွန်တော်ဟိုအရင်တော့ကလည်းမပြောရတာမဟုတ်တော့ပြောရတယ်ပြောရဲဟောရဲအဲ့ဒါစဖြစ်လာတယ်စဖြစ်လာပြီးတော့နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်ပထမအဲ့မှာကြောက်တိုင်းမှာညာရောက်ပါတယ်အဲ့ဒါကြောက်တိုင်းကြောက် ဒီလိုပဲနေခါမှာကျွန်တော်အဲ့ဒီကြောင်းမှာဆိုကျွန်တော်နဲ့ဆရာကြီးဘုံနှစ်ယောက်ပဲရှိပါတယ်အဲ့ဒီကြောင်းတန်းကြောင်းဒီလိုပဲနေတဲ့အချိန်လဲချိန်ပါလဲကျွန်တော်ကြောင်းတန်းကြောင်းမှာရှိရပြီးဒီပိုင်းနေပြန်တော့ပိုင်းမှာနှစ်လောက်ကြောင်းဆရာကြောင်းတန်းကြောင်းမှာဆက်လုပ်ရတယ်အဲ့ဒီဆက်လုပ်ပြီးအချိန်မှာဆိုလို့ရှိရင်တော့နောက်ပိုင်းမှာဆိုကျွန်တော်ကြောင်းကြီးကိုကြောင်းဆရာကြီးအကုန်လုံး
tremala. Tamamulujin, Adenoma, Yang Lomala, so we got media Kamasuin, Adenoma, Yang Lomelo, see him be like that. Be like a Kajaro, General, no mea janta jang of Bulai Bale, no mea jang of Bulai Bale. General, as you are, say, a colometrade. Matred at the Gina Sierra, direct to Yankane. General Dang is the Sierra. ကျွန်တော်တို့ညောင်မြကျန်းစာကျောင်းပို့လိုက်တယ်။ဒါကျွန်တော်အဲ့မှာညောင်မြကျန်းစာကျောင်းရောက်သွားတယ်။အဲ့ဒီညောင်မြကျန်းစာကျောင်းမှာတရားဟောဆရာတင်နန်းတော်တရားပါတယ်။အဲ့တော့တရားဟောဆရာတင်နန်းညောင်မြမှာဆိုရင်နှစ်တည်းကျွန်တော်တရားတယ်ညောင်မြရောက်သွားပြီးတော့အဲ့တော့ကျွန်တော်တို့အဲ့ဒီချိန်တုန်းကကျွန်တော်အသင်းတော်ဆရာကြီးတွေမှာကြာရင်ခဲ့တာမရောက်ပဲရှိပါတယ်။ဆရာထွန်းဝင်းနဲ့ဆရာထွန်းမင်းတို့တ
ညောင်မြကျန်းစာကြောင့်တက်ပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်ညောင်မြကျန်းစာကြောင့်ကနေအောင်ပြီးတဲ့နောက်ပိုင်းမှာညောင်မြကျန်းစာကြောင့်တက်တဲ့ခါမှာဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ချိန်တုန်းကချောက်လာကဒီယိုရီတက်ရတယ်ချောက်လာကလက်တွေ့တရားပွဲတွေလောက်ရတယ်လက်တွေ့တရားပွဲတွေလောက်တဲ့ခါမှာလည်းအဲ့မှာစပြီးတော့ဟိုတရားတွေခေါ်တယ်ကျွန်တော်စပြီးတော့ရေးလာပါတယ်အဲ့မှာဆိုလို့ရှိရင်တော့ အဲ့ဒီမှာဆိုပေါက်ကုန်းဆိုတဲ့ကျွန်တော်တို့အထောင်ပေါက်ကုန်းဆိုတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်ချက်လာလောက်ဆရာ၄တိရဲ့ဆရာအုံးရွှေရဲ့ကျွန်တော်တို့တာဝန်သွားကြခဲ့ပါတယ်အဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့တော်တော်လေးညံ့ညံ့နှိမ့်ချခံခဲ့ရအခုထိအဲ့မှာအဖတ်တင်နေတာကတော့ဆရာမောင်မောင်ခိုင်တို့ဆိုလို့ရှိရင်အဲ့ဒီရွာဖြစ်ပါတယ်အဲ့ဒီကျွန်တော်တို့သူ့အဖေသူ့အ
ไอ้ ญา นี่พี่รอจนเราเหมียวเปียจ้างๆจะปี้တော့มาณลีမြို့ကိုကျွန်တော်ပို့လိုက်ပါတယ်ကျွန်တော်တော်တော်ကြောက်တယ်မာလီမြို့မှာတရားဟောဆရာပါလောက်ရမယ်ဆိုတော့ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲကျွန်တော်ဖျားကိုအမြဲတမ်းဆူတောင်းတယ်ကျွန်တော်ဘယ်လိုလုပ်ရမလဲတရားဟောဆရာဆိုဘယ်လိုလုပ်ရမလဲဘာလို့မှလည်းသိမသိဘူးကျွန်တော်ရှိမှာ training ပေးတာအဲ့ဒီတဲ့တော်မှာဘယ်လိုလုပ်ပြီးတော့ဆက်လုပ်ရမယ်ဆိုတော့ကျွန်တော်မသိတော့ဘာလေးမှာဘာပဲဖြစ်ဖြစ်သိအောင်ဆရာတော်ရောက်သွားတယ်ရောက်သွားတော့ဆရာကြီးဥထွားပြောတယ်သူစကားလေးတတိယတယ်တချို့ဆရာတွေကဘာမှမသိတော့กว่าတယ်မန္တလေးမှာရောက်တဲ့ခါကျတော့တချို့လူတွေဘာပါလောက်လဲသိလာတယ်မန္တလေးတောင်တော့တက်ပြီးတော့အဲ့ဒီနေရာကွာတယ်ညနေကျတော့အိမ်ပြန်လာတယ်ကွာတယ်အဲမင်းလည်းအဲ့ဒီဆရာမျိုး
ဒီမှာကျွန်တော်စင်းရင်းရမယ်အဲ့လိုမန္တလေးတောင်ပေါ်မှာတဲ့အိမ်တွေဘယ်သူမှမသိဘူးပြန်လာတိုင်းနေလဲအိမ်တွေလျှောက်လေတယ်ဆိုပြောရင်လည်းဖြစ်တော့ဖြစ်တာဒါပေမဲ့အဲ့ဒါမျိုးတော့ကျွန်တော်မလုပ်ဘူးလို့ကျွန်တော်ဆုံးဖြတ်ပါဟိုကျွန်တော်စိတ်ထဲမှာပေါ်လာပါတယ်ပေါ်လာတာနဲ့နောက်ပိုင်းမှာတော့ကျွန်တော်ဘာလုပ်တယ်လဲဆိုလို့ရှိရင်
ဒီနေ့ဆိုရင်ကျွန်တော်တို့အတင်းတော်မှာဖျားရှိခိုးတယ်တနေ့ကနေ့ဆိုလို့ရှိရင်ကျွန်တော်ဘင်းပစ်ချတ်တွေမှာလိုက်ပြောတရားဖျားရှိခိုးတယ်နောက်တစ်ခါတော့ဒီကျွန်တော်တို့တက်သူကဟိုဟိုဇာဘောနဲ့တက်သူကျောင်းသားတွေဖျားရှိခိုးတယ်နေရာမှာသွားပြီးတော့ရှိခိုးတယ်အဲ့လိုဖျားကျောင်းနေကိုရောက်တက်တယ်ဖျားကျောင်းရောက်တက်ရင်ねကျွန်တော်တဖြည်းဖြည်းနဲ့ဘယ်လိုဖြစ်လာလဲဆိုတနေ့ကျတော့ဒီဂယ်
ตัวนี้อายดาเนี่ยตัวตุ้ยเลยตัวตุ้ยแล้วตัวจะนอนหลับนิ่งเสร็จเลยนุ่งเสร็จเลยแล้วพวกเนี่ยเสียพี่อะไรเนี่ยจะนอนตัวนี้บูเดนว่าบาลุเดี๋ยวเสียบาลุจะนอนดูพี่อะไรฮู้ล่ะเนี่ยแล้วตัวอาเมนตัวนี้จะนอนพี่อะไรแบบนี้อีจะมาพี่อะไรสนิทที่ฮู้ล่ะนี่ล่ะเอาเดี๋ยว อันนี้เราเลยรู้ยากละยากเลยเชื่อรู้ท้องเราเนี่ยจะมาเราในนี้นี่เลยเนี่ยปีรู้ได้ได้นั้นมาบ้านเราสุดยอดเจ้าเนาะไปไล่เลยไปไล่เลยข้าจะรออะไรเนี่ยจะเนาะตัวเองตัวเลยตัวเองตัวเลยเนี่ยจะเนาะชี้เขาน้องเสด็จพี่โอ้ยอะไรพี่โอ้ยพี่โอ้ยเนี่ยตัวพี่อาเจ้าตัวพี่อาเป็นบริษัทเขียนเนี่ยเป็นเรียบเจ้าตัวเลยเจ้าอะไรเสียอยู่อุดตาทองอยู่สุดละอะไรตัวเจ้าเนาะพี่โอ้ยพี่อะไร เดี๋ยวเราดูพี่อาร์เราได้เกษณีดีเราได้ขยันเราได้เราได้ยี่ลาเราได้เราจะบ้าละจะนำมาตีตัวอะไรขยันเราตู้พี่พี่ชาติจังจะเอาคนจะเอาทุกอย่างเลยทุกอย่างเราตู้พี่ยี่เรศาลีเนี่ยนี่อะไรจะมาตู้จังพันเลยพอไอ้เนี่ยดูแลตัวงูเนี่ยยี่ริจ้าละเดี๋ยวอีพี่อาจีบาร์เนี่ยจะมาใส่ทากันละไปรู้ยี่เลยแต่มียี่เนี่ยแต่มีรู้ว่าคือได้ไงดีเลยสุดหรอป้ามาลีลีเนี่ยไม่เส้นเรา อีตันนี้จะรู้สิ่งตันนี้ตีมาว่าจังเราพับบ้าเกยุ่ยจังเราได้ไล่เมื่อสุรุษีสุนีเดินตันนี้มันอุดเดียร์รวยรู้อาจารย์เดินยาร์มามุนอ๋อเลยไอ้สารียีบอยู่ตรงนี้บ๊อบบ๊อบจ้าเลยบ๊อบบ๊อบจ้าเบียร์นับไปมาสุรุษีตัวจันโอภาพเยอะเลยสุรุษีอีโน่เลยพี่อะตันนี้รู้ตันนี้จะรู้สิ่งที่ร่างรวยรู้สิ่งอาจารย์ร่างมันชิวโน่แล้ว ตามมาจังเราอย่างลีลาวะสุดยอดใครเนี่ยอันนี้ใครเนี่ยสาวตุ้ยเราตุ้มเนี่ยยิ้มเนี่ยคนเนี่ยจันโอ้พี่เลยพี่เราจะมาดูอะไรที่เกิดขึ้นจะมาพี่อะไรที่เกิดขึ้นนี่ตีอะไรอันนี้ตุ้มพี่เราอะไรเนี่ยเป็นนับไปเนาะเกิดเสียจะมาอย่างนี้นั่นละเลยวะตัวเลยตัวเลยเนี่ยตอนนี้จะเราเสียอะไรเราจะจังเราช่วยหนุ่ยเก่าเมย์เนี่ยเช่นนี้จะมาเนี่ยจันโอ้เลยที่เกิดขึ้นจันโอ้ไอ้เราเองเลยรู้เลยเราจีเรนเป็นตันเราอันนี้ไอ้เราเองเล
General Archie, no, they bore it, General Saudi Ali. Signs of the time, she there. Review and her, she there. Who's our time, she there. Or review her, and I'm not her weekly, she there. General monthly, she there. Saudi and Nashi or General. Do I English look on that or signs of the time, no, ministry magazine, no, go no do, do I weed it? Do I weed it? Do I English look on that or do I part there, General Bianco Biale? Don't you in a general, Jaitis Ari solution, nominate a yari. And the idea of me and Emma solution here. Do not know that do have a janda than a large and large other than a lamb, the car English or do a journal. And I do not know that Sunday, Sunday, and Kara and his out English are general Australia, Lare, or Petulia in a dray, anything other, let go. And the idea and general net, Lila in it. Generalet, Linda Lare, General Asiani Brohoda Lare, or General Diaudio Miau in it. And the idea led to let Nijin come here. I jammed your grand Nijim Jacalum, she would jam out the media box, Suyame, so you are. And I know Jamadokin, then Muru, Salin, Shiru, and in Midazu, Ariane Kaho, Kidano, Anipuru, Kono, Ulaji Balaga. Palabido, General Mani, my shinny jar. Mani, my shinny dreamer solution, Lizin, and I have loved you know. Nijin big air. I didn't begin at him as Luciano, a coochie gaba. Say you can check him turn ule, General Maliba Nido, to Maliba Dek to Java, General Boyne, Dune, Navema. Jaune lagged up about it. A cooter or chin on Malay, which are Riley and so I let you know. A Maliba veteran of Jaune lagged up about it. Maliba solution
ကျွန်တော်ရှင်းနေတွင်မှာ၄၀နဲ့၅ရောက်လောက်နှစ်ချင်းခံတယ်ကျွန်တော်လည်းတော်တော်အာအာအာတက်ပါတယ်အဲ့ဒီကနေပြီးတော့နောက်ပိုင်းမှာတော့ကျွန်တော်ရန်ကုန်တင်းဥစ္စာအနေနဲ့ပို့လိုက်ပါတယ်ရန်ကုန်တင်းဥစ္စာအနေနဲ့ပို့မယ်ဆိုတော့ကျွန်တော်လုံးဝမသွားခြင်းတကယ်ပဲမသွားခြင်းမဖြစ်လဲဆိုတော့ကျွန်တော်အင်္ဂလိပ်လိုလည်းသိမ့်မတတ်ဘူးကျွန်တော်ကလည်းဒီလောက်တော့တက်သူကြောင့်ကြီးတွေအောင်
ကျွန်တော်တော့ဘုံမရဲတာပါတကယ်လည်းမသွားရဲတာပါကျွန်တော်တကယ်ပဲဟိုမျက်ရည်မြင်ခွင့်နဲ့ဘုရားကိုဆုတောင်းရပါတယ်ဆုတောင်းတဲ့ခါကျတော့လေရန်ကုန်ရောက်တဲ့ခါမှာလေကြောက်ကြောက်လန့်လန့်နဲ့ကျွန်တော်တရားဟောတရားဟောခဲ့ပါတယ်ကြောက်ကြောက်လန့်လန့်နဲ့တရားဟောခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကမန္လိမန္ဒီလိုကနေနဲ့ပြန်ပြောကြပါသေးတယ်မန္လိမန္ဒီနဲ့အဲ့ဒီလိုဥစ္စာဖြစ်လာတဲ့ခ
ကျွန်တော်မန္တလေးနဲ့စကိုင်းနဲ့ဟာတကြပ်ပဲနောက်တော့ကျွန်တော်တို့ဒီမုံရွာနဲ့မန္တလေးနဲ့ဟာတုံးကြပ်ပဲအဲ့တော့ကျွန်တော်မန္တလေးရွှေဘူးအဲ့ဒီတခါအဲ့နေတဝိုက်တွေပါကျွန်တော်ပါလာပြီးတော့အဲ့ဒီတက်တီထဲမှာဆေးရုံတွေမှာကျွန်တော်လိုက်ပြီးတော့ဖျားရှိခိုးတယ်အဲ့ဒါနေရာအနှံ့ချစ်သွားပါတယ်အဲ့ဒီကစပြီးတော့ကျွန်တော်ဟိုတရားတော်စပြီးတော့ဟောတာလာတဲ့အပြင်နောက်ပိုင်းထောက်900ခု
တရားပွဲအဲ့ဒါကြီးကြီးကျယ်လောက်ခဲ့တာတို့လို့ရှိရင်ပထမဦးဆုံးအစပေါ့နော်အဲ့ဒီမှာလာရှုမျိုးမှာကျွန်တော်လုပ်ခဲ့တယ်လာရှုမှာအဲ့ဒီ96ကြာတော့ကျွန်တော်ရန်ကုန်ရောက်လာခဲ့ပါတယ်ရန်ကုန်ရောက်လာတဲ့ခါကျတော့ရန်ကုန်မှာတင်းဥစ္စာဖြစ်တယ်တင်းဥစ္စာဖြစ်တဲ့ခါကျတော့တရားပွဲလုပ်ရမယ်ဆိုတော့ဘယ်မှာသွားလုပ်ရမလဲအလုံးမှာလုပ်ရမယ်အလုံးမှာတရားပွဲလုပ်ဖို့ဆိုတော
Danen also Mara Say Ujo Valia Genova Viole. They came on name in low name, a chill, me and Rukora. Me and low names would mean Treguat. Do I come to the Pedore? Come to the Pedore General Paloam, eh? Papi Loram. And I need to know a low Madia Velo de Lode Cajaro. You must have your look, so I look at one, a loma. And the Lode Cajaro, General Sairu, General Guni Vucore, to Maud and or Now, by my order, Ujawalia, General Cobiova, and I met Doctor Gamma, Ujawali, like General Jesuit. He don't mean why me lose the gin, or do me a mean corra, but do a lodging with a mean beer, or but look cordially. Love what me lone, Marie, what? To a general Abbey's Gabio or General Lomas, who is not so shabby. So shabby or a loma, they are with a la loba, eh? But my own a loma, salo da chip. I must unload the camasolution, See, doing be a solution.
ကျွန်တော်အားပြီးတာတော့ဆရာမတို့ခင်တက်မှုတယောက်ရှိပါတယ်တို့ခင်တက်မှုပါပြောလဲဆရာကျွန်တော်ညီမဘာမှမကြောက်ပါနဲ့ငါအင်္ဂလိပ်လိုတတ်တာငါငါတတ်တာငါမင်းအဲ့ဒီကျမ်းစာကြီးဘာမှမတတ်ဘူးမင်းကမင်းလိုင်းနဲ့မင်းသွားတာငါတို့ကငါတို့လိုင်းနဲ့ငါတို့သွားတာလူဆိုတာသူလိုင်းနဲ့သူရှိရဲ့ကွာအတရားဟုတ်တဲ့လိုင်းမှာငါလည်းမင်းလောက်မတတ်ဘူးလေအဲ့ဒါမင်းဘာမှမကြောက်နဲ့ဆိုပြီးတော့ကျွ
ကျွန်တော်လည်းတော်တော်ကိုအားရဝင်တာဖြစ်သွားပါတယ်အဲ့နောက်ပိုင်းမှာတော့ရဲလာပါတယ်နောက်ပိုင်းမှာဆိုရင်တော့ကျွန်တော်ရန်ကုန်အနံ့ပြားမှာတရားဝေးကြီးကျင်းပါပါတယ်တမန်ခွဲကြမှာအင်းစိန်မှာအင်းစိန်မှာလည်းနေရာအနံ့ပြားမှာနောက်ပိုင်းမှာတော့ကျွန်တော်ဟိုနေရာအနံ့ပြားမှာတရားဝေးကြီးဆက်လက်ပြီးတော့ကျင်းပါခဲ့ပါတယ်ကျွန်တော်ကျင်းပါတာကျွန်တော်တော်လို့မဟုတ်ဘူးကျွန်တော်တက်လို့မဟုတ်ဘူး
Amen. ဆရာပြောတာစအောင်ကျွန်တော်တို့နားထောင်တယ်Facebook မှာလည်းလိုက်လွှင့်ပေးတယ်ပေါ့เนาะဒီမှာတော့နားထောင်လည်းသူ၃၀ရောက်၃၀ရှိတယ်Facebook မှာလည်းရှိပါတယ်เนาะဆိုတော့ဒီတက်တဲ့ခံချက်အပြင်ကျွန်တော်တို့ဖျားကိုလူတွေတိလာမယ်เนาะဖျားအကြောင်းကိုပို့ပြီးတော့လေ့လာခြင်းတဲ့လူတွေရှိလာမယ်လို့ကျွန်မနေနဲ့ယုံကြည်ပါတယ်ဆုလည်းဆုတောင်းပေးပါတယ် ဆရာခုမောင်ညို့အထူးပဲကျေးဇူးတင်တယ်သူခင်ဗျာเนาะကျမတို့တောင်းတောင်းပန်ပန်ပေါ့အဲနင်းနဲ့သူ့အတွက်အရင်ဆောလွန်းတယ်เนาะကျမတို့မရောက်ခုနှစ်နာရီခွဲဆိုတော့သူတို့စီမှာ၅နာရီပေါ့เนาะဆရာအဲ့ဒါသူတို့လည်း၅နာရီတအားဆောလွန်းသေးတယ်မဟုတ်ဘူးဆရာကျမတို့ခါတိုင်း၇နာရီစတာလို့တရက်ကလေးပဲဆောဆောထားပေးပါလို့သူတောင်းတောင်းပန်ပန်ပြောတော့ဆရာကလည်းပဲเนาะကျမစိတ်တည်သူအဲ့လိုတောင်ရရလာမသိဘူးပေါ့
โอ้มาดอลุคอมพิวเตอร์นี่อเซมเปียဖြစ်မလားအမတို့ကြအဲ့ရထားနောက်ကြမလားဆိုတော့เนาะဆိုတော့ဘာပဲဖြစ်ဖြစ်ကျေးဇူးအများကြီးတင်နေဆရာ哦เนาะကျေးဇူးအများကြီးတင်နောက်လည်းပဲအခွင့်အခါရှိအောင်ရှိပါသေးတယ်ဆရာเนาะတရားဟောဖို့ပြောဖို့ဆိုလို့ရှိရင်လည်းเนาะလက်ခံပေးပါလို့ကျွန်မနေနဲ့မေတ္တာရပါတယ်ဟုတ်ဆရာရဲ့ Remote memory ရတော့တော်တော်ကောင်းနေဆရာရဲ့ဟိုးငငယ်တော့အကြောင်းကိုဘူးတီရောနော်ခုနှစ်နဲ့စီပြီးတော့ပျော်သွားတာနော်ဆိုတော့ကျွန်မမေးလဲလို့ပဲသူတို့တော်တော်မှတ်မိတယ်ဗျဟိုငယ်တော့အကြောင်းတွေဆိုတော့ဆရာအဲ့ memory ကျွန်တော်ကတော့ဂျေဇုတင်တာတော့ဘုရားကိုဂျေဇုတင်တယ်မတ်တိမနှစ်ကျွန်တော်အသင်းကိုဂျေဇုတင်တယ်ဘယ်လိုပဲဖြစ်ဖြစ်ဟိုကျွန်တော်ဥစ္စာပေါ်လဲကျွန်တော်ကမိဘမဲ့လို့ဖြစ်သွားတော့ဟိုကျွန်တော်အပိုင်းမှာအသင်းတော်ကကျွန်တော်ကြောင်းနေမှာကိုယ်လို့ကိုယ်လို့ပြီးကိုယ့်ကိုယ်နေလို့ရတယ်ဆိုတာအဲ့ဒီစနစ်ကကျွန်တော်တိတ်သဘောကျတယ်အဲ့တော့ပြင်းလို့ရှိရင်တော့မရဘူး ခဏခဏပြောပါတယ်ဆရာဦးချင်းမောင်လေးတို့เจ้าမှာလူကြီးနေတော့လက်မခံဘူးကွာလေအလုပ်လုပ်ချင်တဲ့လူဆိုရင်လူတိုင်းရတယ်အဲ့ဒီစနစ်ကိုကျွန်တော်သိသဘောကျတယ်ဆရာဦးတင်နေဒီတော့ကျွန်တော်ကတော့အများကြီးဝင်လာတဲ့ဆရာတို့ချက်အမှုလာလဲပြရတယ်ဟုတ်ကဲ့ဆရာဒါမောင်ကြီးโอเค God bless you. I do so much. ဘယ်မှာဟိုစားဒီစားမလို့နိုင်ဘူးခံတယ်မှာမနေရအောင်နော်အခုလည်းကျွန်တော်ဒီမှာလည်းဒီလိုပဲအိမ်ထဲကနေပဲမှမထွက်ရဘူးဆရာရဲ့တက်တေခံချက်ကိုနားထောင်နေတဲ့လူငယ်လေးတွေလည်းရှိရဆရာလူငယ်အသေးလေးရှိရလူငယ်အကြီးလေးရှိရအဲအိမ်တော်တွေလည်းရှိရအမအများကြီးပဲပေါင်းစုံပဲနော်အသက်အရွယ်မရွေးပဲ16ဆက်6တွေလည်းပါတယ်ဆရာရဲ့ဒီထဲမှာနော်အသက်20 30 40 50အစုံပဲဆရာတပည့်တွေလည်းအများကြီးပါပါတယ်နော် Good morning, good night. เสียเสียจี้เตียงอ่ะเฉยโหเตียงเสียเลยไม่ๆจ้างพวกกันโหมันเดลีตองมาตั้วไม่ไอ้หมดจ้างทวนโหนะดูไอ้เนี่ยกว่าแล้วจม้าจม้าตวยะติงเงินจิ้มหมดเนาะจม้าตวยะติงเงินซาไปแล้วสรุปจม้าเนี่ยโหจะคอมพิวเตอร์โหแคเมรามาก่อนเนาะอ่ะดิปาติงเงินซายะแล้วสรุป ไอ้เสียพีเตอร์บ่เนาะเสียพีเตอร์เนี่ยไอ้ลิฟวิ่งแอคจังเนาะแต่จําเนาะขาวซองนี่แหละเว้ยเนาะเสียนี่แหละเว้ยตรุเนี่ยตะเบ้ดิโหสวยเนาะมิตรตาปะผู้ยีจีเด้ด้วยจําติงกันซาย่บาเด้เจซูเมียอีติมมาเด้โอเคทีจนเราอ๋อเลยไอ้ตรงอ่ะชาวอุปิฎาจนเราแพ้ไปแล้วงูเว้ยล่ะเราทรัสซาติงไล่ไปเลยตู้ ดูแล้วคือตะนิดตะคาตะนิดตะคาชอบเปียงนี่တော့แล้วดูว่าสึกก็เลยไม่ใช่တော့แต่แม้จนเราตะเกณฑ์นั้นจ้ะတော့ไอ้ชิ้นหนองกูปุไล่ตาจนเราตั่วก็ตะแกะโหจนเราอัตตะจองเลยโหตะอธิกะเจ็ดเลยครับใช่ๆนี่มาพยาเลยตัวอยู่อะไรเอ้ยหอบไปอารมณ์ก็ไหนบาเจซูเมียให้เต็มมาเลยเจนเราตะดิบาเปิดบ่เว้ยโหโหตะคาตะลีกูตั่วชูจริงอะกองขึ้นล่ะนี่ใช่ป่ะแต่มันจนเราแล้ว
Okay. Okay.